မင်္ဂလာပါမက်လာဟာမိတ္တာယာဒီဖွားတို့အတွက်အသစ်တဖန်မွေးဖွားခြင်းနဲ့ရှေ့ဆောင်လမ်းပြရမည်လာဖြစ်ပါတယ်အထူးသဖြင့်မက်လာနီဆယ်ရဲ့နောက်ပိုင်းမှာနေမင်းကမိတ်ဆွေယာဒီခွင်တွေကိုဝင်ရောက်လာမှဖြစ်လို့မိတ်ဆွေရဲ့စွမ်းအင်တွေဟာအထွတ်အထိပ်ကိုရောက်ရှိပါလိမ့်မယ်စီးပွားရေးနှင့်အလို့ကိုင်းအနေနဲ့လုပ်ငန်းခွင်မှာတပားသူရဲ့ခေါင်းဆောင်ဖို့ကိုခံရတာထက်ကိုယ်တိုင်ဦးဆောင်ရတဲ့အခွင့်အရေးတွေရလာပါမယ်လုပ်ငန်းသစ်စတင်ဖို့သို့မဟုတ် project အသစ်တွေစတင်ဖို့အကောင်းဆုံးအချိန်မှာဝင်ငွေထက်အထွက်ကပိုများနေတဲ့လမျိုးပါအထူးသဖြင့်စိတ်လိုက်မှန်ပါဝယ်ယူမိတာမျိုးကြောင့်ငွေကုန်တတ်ပါတယ်ဒါပေမဲ့မက်လာကုန်ပိုင်းမှာမမျော်လင့်ပဲငွေလုံးငွေရင်းဝင်လာတတ်တဲ့ကံရှိပါတယ်အချစ်ရေးနဲ့လူမှုရေးကဏ္ဍအနေနဲ့အချစ်ရေးမှာအလွန်တက်ကြွပြီးစိတ်လှုပ်ရှားစရာကောင်းနေပါမယ်တကူကြီးတမမျိုးအနေနဲ့မြင်ကျဲအချစ် love at first sight မျိုးနဲ့စုံတွေ့ရတတ်ပါတယ်ချစ်သူရှိသူများကတော့အတိုက်အဖောက်ညီညီနဲ့ရှိဆက်နိုင်ပါလိမ့်မယ်လူမှုရေးမိတ်ဆွေရဲ့ယုံကြည်မှုရှိတဲ့ပုံစံကြောင့်လူအများရဲ့အာယုံစိုက်မှုကိုရရှိပါမယ်ဒါပေမဲ့ကိုယ့်အမြင်ကိုပဲရှေ့တန်းတင်လွှင့်ရမိတ်ဆွေတွေနဲ့စကားများရတတ်ပါတယ်ကျမ်းမာရေးကဏ္ဍအနေနဲ့စွမ်းရည်တွေအလိုများနေတာကြောင့်ခေါင်းကိုက်ခြင်းအပူကန်ခြင်းနဲ့သွေးတိုးခြင်းတို့ကိုသတိထားပါအလုပ်တွေအရန်ဖိလုပ်တာမျိုးထက်အားကစားလုပ်ပြီးစွမ်းရည်ထုတ်ပေးတာကမိတ်ဆွေကျမ်းမာရေးအတွက်ပိုကောင်းပါတယ်ပညာရေးကဏ္ဍအနေနဲ့သင်ယူလိုစိတ်ပြင်းပြနေမဲ့လာပါစာမေးပွဲဖြေဆိုမဲ့သူတွေအတွက်မတ်လာဟာအောင်မြင်မှုရာခိုင်နှုန်းအလွန်မြင့်ပါတယ်အထူးသဖြင့်လက်တွေ့လှုပ်ဆောင်ရတဲ့ဘာသာရပ်တွေမှာပိုပြီးထူးချွန်ပါလိမ့်မယ်ဆောင်ရန်ရှောင်ရန်အနေနဲ့ကတော့ဆောင်ရန်မှာအနီရောင်သို့မဟုတ်တောက်ပသောအယောင်များကိုဝစ်စင်ပါမနက်ခင်းမှာနေရောင်ကြီးခံယူပါရှောင်ရန်မှာစိတ်တိုလွယ်တာဒေါသတကြီးဆုံးထည့်ချချတာကိုအထူးရှောင်ပါစောင့်ဆိုင်ခြင်းဆိုတဲ့စကားလုံးကိုဒီလမှာကျင့်သုံးပါရေရအနေနဲ့ကတော့အင်္ဂါနေ့မနက်ပိုင်းတွင်ဖျားနိုင်ပန်းအနီရောင်ကိုးပွင့်နဲ့အချိုရည်တပလင်းလူတန်းပါအောင်ခြင်းအပါကာထားတော်ကိုကူးခေါက်ရွတ်ဆိုပူဇော်ခြင်းကဘေးအန္တရာယ်ကိုကာကွယ်ပေးပါလိမ့်မယ်အထူးအကျဉ်းပြုအနေနဲ့ကတော့ဒီလမှာမိတ်ဆွေဟာမီးလျောင်းတစ်ခုလိုပါပဲမှန်ကန်စွာအသုံးချရင်အမောင်တို့ကိုလင်းစေနိုင်ပေမဲ့ထိန်းချုပ်မှုမရှိရင်ကိုလောင်ကျွမ်းစေနိုင်ပါတယ်မိတ်ဆွေရဲ့ရဲရင်မှုကိုအပြုသဘောဆောင်နေရာတွေမှာပဲအသုံးချပါအစားအစာအရာအဆင်ပြေလို့ကိုယ်စိတ်နှပါကျမ်းမာချမ်းသာပါစေလို့စန္ဒပြုလိုက်ပါတယ်နော်